မျိုးရီအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ 5 star လေးရေးမှုပဲဖြစ်ပါတယ်နော်ဒီတစ်ပတ်မှာမျိုးရီအတွက်အစင်ပြေမဲ့အကောင်းဆုံးမူတွေ site တွေရှိပါတယ်နော်အဲ့ဒါကတော့ကျွန်တော်တို့6လတာ9လတာခီးမှာဂလင်နာဂျိုးလို့ခေါ်ရမယ်နော်ကျွန်တော်တို့အလုံးမိုင်နဲ့ break ဒီဒါဟာမျိုးတွေပတ်တန်းရနေတဲ့ကဏ္ဍပဲဖြစ်ပါတယ်နောက်ပြီးကိုရှိအားထွက်ရင်3ညခွန်အလုံးပိုင်ကြီးဒေချာဘောလိုက်ပါတယ်ခင်ဗျာကျွန်တော်တို့အခုကျွန်တော်မျိုးတွေက YouTube ဒီကျွန်တော်မူလေးတွေရင်ပြောမယ်နော်ကျွန်တော်ဒီတစ်ပတ်မှာရှင်းနှစ်ထွက်ထားလို့တင်းနှစ်၄ခွန်အခွေတွေထွက်တတ်ပါတယ်ခင်ဗျာနောက်ပြီးတော့ဒီလိုညီအကိုဇောင်းကြလို့လေဒီဇောင်းကြတဲ့ကနန်းလေးလုံးဟာခွေထွက်တတ်ပါတယ်နှစ်သုံးကိုရှိအခွေနော်နှစ်သုံးကိုရှိအခွေအဲ့ဒီတည်းကမှကျွန်တော်တို့ကိုရှိရမူကတော့ဒီတစ်ပတ်မှာအကောင်းဆုံးမူတွေ site တွေပဲဖြစ်ပါတယ်အဲ့ကြတော့ကျွန်တော်တို့ကြည့်လိုက်ရအောင်ဒီတစ်ပတ်မှာကျွန်တော်တို့6လတာ9လတာခီးမှာဂလင်နာစီကျော်ရတောက်လျှောက်ပေးလာတဲ့အလုံးမိုင်ဖြစ်တဲ့နေ့ရှင်းနှစ်ပေါင်းရင်နှစ်လုံးမိုင်6ထိတ်မှုလို့66အလုံးမိုင်နေနဲ့နှစ်66အလုံးမိုင်နေရှိတယ်အဲ့ဒီအလုံးမိုင်ကိုဒီတစ်ထိတ်မှုလို့168 break တွေနဲ့တွဲထွက်ရမယ်ဆိုတော့နှစ်9နှစ်4နှစ်6နဲ့9နှစ်9ခွန်9ဘူး65 60 6နှစ်ဆိုတဲ့ကဏ္ဍနေမှာကျွန်တော်တို့ဒီနှစ်6ကလည်းလာတူတယ်နှစ်9ကလည်းလာတူတော့ဒီကဏ္ဍနှစ်ကွက်ရော့သွားတယ်ပေါ့ဗျာနော်ဟုတ်ကဲ့ကျွန်တော်တို့ကမျိုးတွေကိုဗီဒီယိုဖြစ်တင်ဆက်ရတာဖြစ်လို့တိုက်ဆိုင်မစစ်ဆေးပြီးတော့ဦးမြန်လေးပဲသွားပြီးမယ်နော်ကျွန်တော်မျိုးတွေက subscriber လေးတွေနှိပ်ထားပေးပါဗျာဟုတ်ကဲ့မင်္ဂလာပါအဲ့ကြတော့ဒီတစ်ပတ်မှာဒီကိုရှိအားမူကအမျိုးတွေအတွက်အကျိုးပြုမယ်ကျွန်တော်တို့ကိုရှိအားထွက်လို့3ညပိုင်နေခွန်ပိုင်နေသေးကြပေါက်လာမယ်ဒီပြောင်းနေတဲ့3ညပိုင်ခွန်ပိုင်ဟာဒီတစ်ပတ်မှာလုံးဝအကောင်းဆုံးအဖြစ်နဲ့ဆင်းလာလိမ့်မယ်နော်အဲ့ဒီအမှဒီတဘူးမူကလည်းအရန်ကောင်းနေဗျဒီတဘူးထွက်လို့နှစ်ခွန်၄ပါတယ်နှစ်ခွန်၄ break တွေထွက်တတ်ပါတယ်ကျွန်တော်တို့ကြည့်အောင်ဒီမှာတဘူးထွက်တယ်နှစ်ခွန်၄ပါတယ်နှစ်ခွန်၄ break တွေဆိုတော့ဒီမှာ40နှစ်3ညနှစ်ဆိုတာတွေထွက်ခဲ့ပါတယ်နော်ဒီမှာတစ်ဘူးလို့ထွက်တယ်နှစ်ခွန်လေးပါတော့နှစ်ခွန်လေးပရိတ်တွေထွက်တတ်ပါတယ်ဆိုတော့ဒီမှာ8လေး2 5 20နော်အရန်ကောင်းတဲ့မူဆိုင်ဖြစ်တဲ့အတွက်ကျွန်တော်မျိုးတွေဒီတစ်ပတ်မှာတစ်ခုကိုဆွဲမြဲလို့မျိုးတွေအကျိုးရှိမယ်နော်ဟုတ်ကဲ့မင်္ဂလာပါအဲ့ကြတော့အဲ့ဒီဒေးမှာ900ထွက်ပြီးရင်3ညခွန်အလုံးပိုင်နေဆိုတော့ကျွန်တော်တို့ကြည့်အောင်ဒီမှာ900ထွက်လို့3ညခွန်အလုံးပိုင်နေဆိုတော့ဒီမှာခွန်3ညဆိုပြီးတောင်ပြီးသွားတယ်60ထွက်တယ်ခွန်ဘူးထွက်တယ်900ထွက်လို့ခွန်လုံးပိုင်3ညအလုံးပိုင်နေဆိုတော့ဒီမှာခွန်နေ3ညတွေထွက်တယ်နော်900မို့လို့ခွန်ပိုင်နေထွက်တယ်900မို့လို့3ညပိုင်နေခွန်ပိုင်နေထွက်တယ်900မို့လို့ခွန်ပိုင်နေ3ညပိုင်နေထွက်တယ်နော်အဲ့ကြတော့ကျွန်တော်မျိုးတွေဒီ3ညပိုင်ခွန်ပိုင်ကိုအပိုင်လှုပ်စေခြင်းပါတယ်အဲ့ဒီတည်းကမှ5 star တို့ဗတ်တိုင်းပြောတဲ့အတိုင်းနော်ကျွန်တော်တို့ group ကတော့နော်ဒီတစ်ပတ်မှာ
နက်ခတ်တွေပါဝါတွေညီကိုတွေအပူးတွေစုံလင်းစွာထွက်ခဲ့လို့နောင်တစ်ပတ်မှာအမြန်ကြမဲ့အခွေဆိုပြီးတော့ကျွန်တော်တို့အဲ့ဒီမူဆိုင်နဲ့အတူလေးလုံးကိုကျွန်တော်တို့ group မှာပါမှာဖြစ်ပါတယ်ခင်ဗျာဒါပြီးမွေးကနန်းခုနကျွန်တော်ပြောတဲ့ခွန်ရဲ့မွေးကနန်းတင်ခွက်တွေတုံညရဲ့မွေးကနန်းတင်ခွက်တွေပါမှာပဲဖြစ်ပါတယ်လူကိုလည်းလာပြီးတော့အားပေးကြဖို့เนาะကျွန်တော်အမျိုးမိတ်ဆွေတစ်တွေကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာကဲအဲ့မှာထပ်ပြီးတော့ဘာတွေပေးဦးမလဲမျိုးတွေအတွက်အကောင်းဆုံးနေပေးမှာပါเนาะကိုရှိအားကြောင့်တုံညခွန်အလုံးပိုင်အဲ့ဒီတည်းမှာနောက်ထပ်စရင်ချုပ်လာရင်အမျိုးတွေအတွက်เนาะကျွန်တော်တို့စေနာမေတ္တာထားပြီးတော့ကျွန်တော်တို့ဒီမူရီစိုက်တွေကိုတခြားရှာဖွေပြီးမှအမျိုးတွေကိုပြတ်တာဖြစ်တဲ့အတွက်ကျွန်တော်တို့တိုက်ဆိုင်စစ်ဆေးမပေးတော့တာတောင်အချိန်ရဲ့เนาะအကြောင်းကြောင့်တိုက်ဆိုင်စစ်ဆေးတော့တာဖြစ်တဲ့မျိုးတွေကရုံကြည်ကြည်သုံးလို့ရပါတယ်ခင်ဗျနောက်ပြီးတော့ကျွန်တော်တို့ဒါကကျွန်တော်ပရမတစ်ဖြတ်ဆိုပြီးတော့ကျွန်တော် Facebook မှာ live လွှင့်ခဲ့တဲ့ဟာဖြစ်တယ်နောက်ဒီနေ့ထပ်ပြီးတော့ live ကတော့ထပ်ပြီးတော့ကျွန်တော်တို့ဖြည့်ဆွက်ပြီးတော့လက်တွဲ site တွေဘာလဲဆိုရင်ကျွန်တော်တို့ဒါလည်းကလင်ဒါစီကျော်ရဲ့မွေးကနန်းဖြစ်ပါတယ်เนาะသူကလည်း6လတာခီးမှာလာနေတဲ့မွေးကနန်း site တွေပဲဖြစ်ပါတယ်ခင်ဗျာတောက်ကြနေ့နောက်3လုံးပေါင်းချင်း3ညခွန်ဘရိတ်တွေကြာသာပရိနေ့ရဲ့ထိပ်စီးနဲ့ညနေဘရိတ်နဲ့ပေါင်းတဲ့ဟာဒီကီးချင်းတွေဖြစ်ပါတယ်နေ့3ပေါင်းရင်ခွန်နှစ်3ညကီးနဲ့3ညခွန်ဘရိတ်တွေဆိုတော့နေ့8နေ့9ခွန်3 90 3ညဘူး3ညခွန်ဆိုရတာဖြစ်တဲ့အတွက်ကျွန်တော်ကဒီစနစ်ကိုထုတ်လာတာဒီကျွန်တော်တို့ပြီးသွားတဲ့ဘက်ကအလဲပါဝါမူကြောင့်နိခွန်3ည9အခွေဆိုတာကိုကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေတနင်္လာနေ့တော့တရက်ထိုးပေးပါဦးเนาะဘာလို့လဲဒီမှာလဲနိခွန်3ည9အခွေပါနေတယ်ခွန်ပိုင်နေကြမယ်3ညပိုင်နေကြမယ်ဆိုတဲ့မူဆိုင်ရှိတာဖြစ်တဲ့ပြင်ဒီမှာထိတ်တူထိတ်တွေအပိတ်တွေဖြစ်လာရင်9-3ညအချင်းဒီနေရအတွင်းနဲ့ချက်ချင်းကြားတတ်တာတွေဖြစ်တဲ့အတွက်အခုနေရရှိနေပြီဖြစ်တဲ့အတွက်9-3ညအချင်းကကောင်းသေးတယ်အဲကြောင့်မို့လို့9-3ညအချင်းကိုဒီခွန်3ညအချင်းနေနဲ့ဆိုတော့နော်နှစ်ခွန်3ည9အခွေ4တော့ဒါကမွေးကနန်းနော်ဒါရီကမွေးရမယ့်ဟာတွေပါခင်ဗျာနောက်ကြကျိုးမျိုးတွေကနားမလည်ဘူးဖြစ်နေမယ်နော်နေ့ရှိခွန်3ညနဲ့နေ့9 90လို့ဖြစ်တယ်ခင်ဗျနော်3ညခွန်ပရိတ်အဲ့ကြနည်းနည်းလေးတိုက်ဆိုင်ပြပဲလဲပါဦးမယ်6လမှာတောက်လျှောက်လာနေတာပဲဖြစ်ပါတယ်ကျွန်တော်တို့ဒီမှာ9 9 8ပေါင်းရင်ခွင်9ပေါင်းတော့နေ့4ပရိတ်ဒီနောက်တစ်ပတ်မှာကြမယ်အဲ့ဒီနေ့4ပရိတ်ကဘာနဲ့လဲဆိုရင်ခွန်3ည8ပေါင်းရင်9-3ည3ကီးနဲ့နေ့4ပရိတ်ဒီဆိုတော့3ည4ဆိုပြီးကြားခဲ့ပါတယ်နေ့3ည3ပေါင်းရင်9-3ပရိတ်ဒီကြမယ်အဲ့ဒီ9-3ပရိတ်ဒီကိုဒီမှာ9-3ပရိတ်ဒီကြနော်9-3ပရိတ်ကို3ည9-6ပေါင်းရင်9-3ည3ကီးနဲ့ဆိုတော့ဒီမှာ3ည9ဆိုပြီးကြားခဲ့ပါတယ်เนาะအမျိုးတွေအဲ့ကြောင့်မလို့ဒီ6လတာခီးမှာလာနေတဲ့မွေးကနန်း site ဖြစ်တာဖြစ်တဲ့အတွက်အခုဘက်မှာ8ပေါင်းရင်3ညခွန် break ကိုနေ့3ပေါင်းရင်ခွန်နေ့3ညအကီးနဲ့မွေးကနန်းဖြစ်ပါတယ်เนาะအဲကြောင့်မို့လို့နေ့ခွန်3ည9အခွေလေးကိုရချင်းစစ်ကျွန်တော်တို့เนาะတနင်္လာနေ့လေးမှာလုပ်ပေးကြပါဦးထိုးပါစင်ပြေဖို့များပါတယ်အဲ့မှာထပ်ပြီးစင်းချုပ်မယ်ဆိုရင်ကိုရှိအားကြောင့်ခွန်ပိုင်နေထွက်တယ်ကိုရှိအားကြောင့်လေးကိုဘရိတ်တွေလိုက်တယ်ဒါကြောင့်မလို့ကျွန်တော်ကဟိုနေ့က Facebook မှာဒီမှာနော်
နိခွန်လေးပါတဲ့နိခွန်လေးပြိတ်မှာကျွန်တော်က40ကိုမိန်ဩဆိုပြီးတော့ကျွန်တော်အဲ့ဒီနေ့လိုက်မှာပြောခဲ့ပါတယ်ဘာလို့လဲကျွန်တော်တို့အလဲညီကိုတွေအလဲနှက်ခတ်တွေဖြစ်လာလို့4ပြိတ်ဆိုရင်တော့ဒီမှာ40နှစ်ခွန်တို့ဖြစ်တယ်ကြိုင်းနေသိရင်လောက်ပါเนาะကျွန်တော်ကတော့40အထူးမယောကိုမျိုးတွေကိုပေးခြင်းပါတယ်ခင်ဗျာဒါကတစ်ဘူးရဲ့မူเนาะလုံးဝသူလည်းပြက်ပြမရှိဘူးကောင်းတယ်ခင်ဗျမူတွေစိုက်တွေကတော့တစ်ချိန်တစ်ခါတော့เนาะပြက်တာလေးတော့ရှိမှာပေါ့ဗျာဟုတ်လားအဲ့ဒီမှာဒါကတပတ်စာတွေဒီတပတ်မှာထပ်ပြီးတော့ဒီနေ့ဆက်ချုပ်ပြီးခဲ့တဲ့တပတ်စာမွေးကနန်းဗုဒ္ဓဘူးမကြော်ဘူး3ရက်အတွင်းနေเนาะထွက်တာတွေကအဲ့ဒီမှာကိုရှိအားကြောင့်ခွန်ပိုင်သေးကြတယ်ဗျာ4ကိုအားကြောင့်ကိုရှိအားကြောင့်4ဘရိတ်9ဘရိတ်တွေထွက်တတ်တယ်ဆိုတော့ခုနကျွန်တော်40ဒီမျိုးတွေအကျိုးရှိမှဖြစ်ပါတယ်အဲ့ကြနည်းနည်းလေးတိုက်ဆိုင်စစ်စစ်ကြည့်ရအောင်နောက်ပြီးတော့အပိုင်ထပ်ပေးဦးမယ်9889အားကြောင့်3ရက်အတွင်းညီအကိုအပိုင်လုပ်မယ်နော်ညီအကိုအပိုင်လုပ်မယ်အဲ့ကြကြည့်ကြည့်အောင်ဒီမှာ8998ထွက်လို့ခွန်ပိုင်နေထွက်တယ်49ဘရိတ်တွေထွက်တယ်ဆိုတော့ကျွန်တော်တို့ဒီမှာ86တွေထွက်တယ်နော်49ဘရိတ်တွေက86ထွက်တယ်နောက်ပြီးတော့ကျွန်တော်တို့ညီအကို3ရက်အတွင်းဆိုတော့ဒီမှာခွန်8တွေ6ခွန်တွေထွက်ခဲ့ပါတယ်98ထွက်လို့ခွန်ပိုင်နေလိုက်တယ်49ဘရိတ်တွေလိုက်တယ်ညီအကို3ရက်အတွင်းဆိုတော့ခွန်6เนาะထွက်ခဲ့ပါတယ်8998ထွက်လို့ခွန်ပိုင်နေလိုက်တယ်3ညပိုင်နေလိုက်တယ်ညီအကို3ရက်အတွင်းထွက်တယ်6545 49ပရိတ်တွေထွက်တယ်ဆိုတော့ဒီမှာ68တွေ1331တွေထွက်တယ်45တွေထွက်တယ်เนาะအဲ့ကြတော့ဒီတစ်ပတ်မှာကျွန်တော်မျိုးတွေကเนาะကျွန်တော်တို့ခွန်ပိုင်နေရှိတယ်ကိုရှိအားကြောင့်အပိုင်လို့ပါပြောင်းနေတဲ့လိုက်နေတဲ့မျိုးတွေအလုံးမိုင်းသမားတွေ49ပရိတ်တွေရှိတယ်လို့ပါညီကိုအပိုင်ပေးတယ်အဲ့ဒီတည်းမှာခွန်ပိုင်နဲ့ကျွန်တော်ကခွန်6ခွန်8ခွန်1နဲ့အတူနှစ်3နှစ်1တို့ကိုအမျိုးတွေအတွက်အထူးရွေးချယ်ပေးလိုက်ပါတယ်ခင်ဗျာ5 star ရဲ့စီနာရီမှန်ကန်ခဲ့လို့ရှိရင်အပတ်တိုင်းမကြောက်တင်ခံနေတယ်เนาะအဲ့ကြတော့မျိုးတွေကလည်းလိုက်လွင်လို့ရအောင်ဒီမန်လီရာဒူဒီဆိုတာလေးကို subscriber လေးနေပေးပါလို့ပြောရင်းနဲ့အားလုံးမင်္ဂလာပါအဲ့ဒီတည်းမှာမူရီစိုက်တွေနဲ့တကွာအေးစစ်စစ်ထိုင်ထိုးမယ်ဆိုရင်ဂရုကိုလာခဲ့ဖို့ဖိတ်ခေါ်ရပါတယ်ဂရုမှာအပူးတွေပါဝါတွေနက်ခတ်တွေညီအကိုတွေတပတ်ထဲမှာစွန်းလင်းစွာထွက်လို့လာမယ့်အပတ်မှာအမြန်ကြမဲ့လေးလုံးခွေနဲ့အတူမွေးကနန်းနေပါမယ်ခွန်ကိုခွန်လေးနိခွန်385နဲ့ခွန်ခွန်နဲ့915ခွန်ခွန်9မှာဆက်တွေ့လို့ရပါပြီခင်ဗျာအားလုံးမင်္ဂလာပါကိုစိတ်နှဖျားကျမ်းမှာချမ်းသာကြပါစေနော်